ဒီကဘာကြီးကိုကျွန်တော်တို့တွေတစ်ချိန်ပဲလာလို့ရတယ်။နေရာကြီးကြာသွားတဲ့အခါခမရတို့လည်းမရှိတော့ကျွန်တော်လည်းမရှိတော့အချစ်တွေအမုန်းတွေလက်စားချေရာတွေနဲ့ပဲတွားနေလို့မရအောင်ဘဝအရန်တူတယ်။စားခြင်းနဲ့ຢာလေးတွေကိုစားမယ်။တွေ့ချင်တဲ့လူတွေကိုတွေ့မယ်။ရမ်းလာတဲ့ရှုခင်းလေးတွေကိုကြည့်မယ်။လူကြိုက်တဲ့အရာလေးတွေကိုလုပ်မယ်။ဘဝဆိုတာဆိုရုပ်ချင်းတစ်ခုပဲ။အနာဂတ်ကမရှိပါဘူး။အချိန်တန်ရင်ကျွန်တော်တို့တွေလက်လွတ်ကြရမှာပါပဲ။အေးချမ်းစွာဖြတ်တန်းပါပျော်ရွှင်စွာပြုံးပါဘဝမှာဘသူ့ကိုမှပြစ်မတင်ပါနဲ့လောကကြီးမှာလူမျိုးမျိုးကြုံတွေ့ရအောင်ပါတွေ့ဆုံမှုအလုံးကတိုက်ဆိုင်မှုတစ်ခုမဟုတ်ဘူးအနားလာတဲ့လူတွေကိုတန်ဖိုးထားပါထွက်သွားတဲ့လူတွေကိုလက်လွတ်လိုက်ပါကောင်းတဲ့လူကမင်းကိုပျော်ရွှင်စေမယ်ဆိုးတဲ့လူတွေကမင်းကိုရင့်ကျက်စေမယ်အဆိုးဆုံးလူတွေစီကမင်းကိုသင်ခန်းစာရစေမယ်ဘဝမှာဆုံးရှုံးရမှာမကြောက်ပါနဲ့မင်းဆုံးရှုံး